စာရေးဆရာတာတီရဲ့ဝိညာဉ်စုပ်တဲ့နတ်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးပါမယ်။ခန်းစားနားဆင်ပေးကြပါအောင်ရှင်။ကစုံလမှာကျဲတဲ့နှမ်းတွေကဝါဆိုဝါကောင်မှာနှုတ်ရတာပေါ့ဗျာ။ပြီးရင်နှမ်းပြန်စိုက်ကြရတာပေါ့။ပြီးခဲ့တဲ့တပေါင်းလကကျုပ်တို့ရရွှေတောင်ကုန်းဖျားပွဲမှာပွဲသိတဲ့အထဲမှာမျက်လှည့်ပွဲလဲပါတယ်။မျက်လှည့်ဆရာရဲ့နာမည်ကပြင်စလက်ဆရာညိုတဲ့ရုံဝင်ပေါက်မှာအနောက်တိုင်းဝတ်စုံကိုစမတ်ကြကြဝတ်ထားတဲ့ဆရာညိုရဲ့ပုံကြီးတွေချိတ်လို့ပေါ့ဗျာဆိုင်းဘုတ်ကြီးတွေမှာပြင်စလက်ဆရာညိုမျက်လဲဆိုတဲ့ရောင်စုံစလုံးကြီးတွေကလည်းပရိသတ်ကိုတော်တော်ဆွဲဆောင်နိုင်တာဗျပြကွက်ပေါင်းကိုမရေမတွက်နိုင်အောင်ပြတဲ့ဆရာကြီးမျက်လဲကိုမိုးလင်းအောင်ပြနိုင်တယ်ဆိုတာစဉ်းစားတာကြည့်တော့ဗျာမျက်လဲသာပြောတာဗျမွေလံပဲလဲပြသေးတာမွေတွေကိုလှလှပပကာခိုင်းနိုင်တဲ့လူတွေပါဗျာမွေလံပဲပြတာကတော့ပြင်စလက်ဆရာညိုမဟုတ်ဘူးတခြားဆရာတယောက်ပါကျုပ်တို့ရွာသားတွေဆိုတာဗျာတပေါင်းလားကပြသွားတဲ့မျက်လက်အကြောင်းကိုအခုထိကိုပြောလို့မပြီးနိုင်အောင်ဖြစ်ကြံခဲ့ကြတာဗျို့လာမယ့်နှစ်ဖျားပွဲမှာပြင်စလက်ဆရာညိုမျက်လက်နှစ်ညထည့်ပေးဖို့တောင်းဆိုနေလေကြရဲ့ဆရာညိုရဲ့ပြကွက်တော်တော်များများကမှော်ပညာတွေဗျကျုပ်ကတော့သိတာပေါ့ဗျာဒါပေမဲ့မှော်ပညာကိုမျက်လက်ပြကွက်ဖြစ်အောင်ပြောင်းပြီးပြသွားတဲ့ပြင်စလက်ဆရာညိုကိုကျုပ်လည်းချီးမွမ်းနေဗျာဆရာညိုရဲ့ပြကွက်တွေကိုကျုပ်လည်းကြိုက်တာပဲဗျကျုပ်အကြိုက်ဆုံးပြကွက်တွေကိုပြောရအောင်မယ်ဆရာညိုကဥရောပဝတ်စုံကိုစမတ်ကြကြဝတ်ထားတာလူကအရက်ရှိရှိပိမ့်ပိမ့်ပါပါမျက်နာကလည်းတော်တော်လေးခိုင်ညာပြီးတီကြည်တဲ့လူပါနှခမ်းမွေတက်တက်လည်းပါသေးတယ်ဆရာညိုဇက်စင်ရှိကိုထွက်လာကြတဲ့ကယုံပြည့်ယုံရှံအားပေးကြတဲ့ပရိသတ်ကြီးကဆရာညိုကိုလက်ခုပ်တီးပြီးကြိုးဆိုလိုက်ကြတာဗျာစူညံသွားတော့တာပဲဆရာညိုကလက်ထဲမှာလမ်းလျှောက်တုတ်ကောက်တစ်ချောင်းကိုကိုင်းလို့တက်ကလက်အုပ်ထုပ်အနှံစောင်းထားတယ်လမ်းလျှောက်ထုပ်ကိုလက်ထဲမှာဟန်ပါပါလွှဲရင်းဟန်ပါပါထွက်လာတဲ့ဆရာညိုကခေါင်းမှာစောင်းထားတဲ့အုပ်ထုပ်ကိုချွတ်ပြီးပရိသတ်ကိုဥညွတ်နှုတ်ဆက်လိုက်တယ်ဆိုင်းဝိုင်းကလည်းဆရာညိုရဲ့အမူအရာနဲ့လိုက်တဲ့တီးလုံးကိုတီးလို့ပေါ့ဗျာဆရာညိုကလည်းဇက်စင်ရဲ့ရှေ့တက်တဲ့ကပရိသတ်ကိုတစ်ကြိမ်ဇက်စင်ရဲ့ဘယ်ဘက်ချမ်းကိုတစ်ကြိမ်ဇက်စင်ရဲ့ညာဘက်ချမ်းကိုတစ်ကြိမ်သုံးကြိမ်တီးတီးဥညွတ်ပြီးနှုတ်ဆက်တာပြီးတာနဲ့ဆရာညိုကနောက်ကိုခြိတလန်းဆုပ်လိုက်တယ်ပြီးတော့နောက်တလန်းထပ်ဆုပ်တယ်ဟာဒါဘာဖြစ်တာတော့ဟာမွေးကြီးဒုတ်ကောက်ကမွေးကြီးဖြစ်သွားပြီဟာပထမပြောလိုက်တဲ့ဟာဒါဘာဖြစ်တာတော့ဆိုတာဆရာညိုကပြောတာမိုက်ထဲကနေထွက်လာတဲ့အတန်ကြီးဒုတိယမွေးကြီးဒုတ်ကောက်ကြီးကမွေးကြီးဖြစ်သွားပြီဆိုတာကပြိတ်တဲ့ရဲ့အတန်းမြဟုတ်ပါဗျာဆရာညိုလက်ထဲမှာဟန်ပါပါကင်လာတဲ့ဒုတ်ချောင်းကချက်ချင်းကိုမွေးဖြစ်သွားတာဗျို့ဆရာညိုကလည်းကြောက်လန့်သွားတဲ့ပုံနဲ့ဇက်ခုံပေါ်မှာလှုပ်ပြတယ်လက်ထဲကမွေကိုဇက်စင်ရဲ့ကျမ်းမြင့်ပေါ်ပစ်ချတယ်မွေကပပြင်းကြီးထထောင်လို့ဗျာလူတွေဆိုတာစူညံသွားတော့တာပဲဒီအချိန်မှာပင်ထုတန်နဲ့လင်းကွင်းသီးတန်ကစီးချက်မှန်မှန်တီးပေးနေတာဆရာညိုကမွေကိုလက်ဝါးထောင်ပြပြီးညှို့တယ်လို့လုပ်တယ်မွေကပပြင်းကြီးထောင်နေရာကနေတဖြည်းဖြည်းပပြင်းပြောက်သွားတယ်ခေါင်းကိုကျမ်းမြင့်မှချပြီးဆန့်ဆန့်ကြီးလှုပ်ထားတယ်ဗျဆရာညိုကမွေနားကိုကတ်သွားပြီးလက်နဲ့တက်တယ်လို့လုပ်ပြီးစက်ခနဲ့ကောက်ကင်လိုက်တယ်မွေမဟုတ်တော့ဘူးဗျို့ဒုတ်ကောက်ပြန်ဖြစ်နေပြီသူထွက်လာတော့ကကိုင်လာတဲ့တစ်သားဒုတ်ကောက်ပြောင်ပြောင်လေးအတိုင်းပဲဟာလမ်းလိုက်တာဗျာဒုတ်ကောက်ကနေချက်ချင်းကြီးမွေထဖြစ်ရတယ်လို့ပွဲကြည့်ပရိသတ်ကသဘောတွေကျပြီးလက်ခုပ်တွေတီးတော့တာဗျို့ကျုပ်ကြိုက်တဲ့နောက်ထပ်ပြကွက်တစ်ခုကရုံပြကွက်ဗျကျုပ်တကယ်ကိုအံ့ဩတာပါဗျာရုံဖြူကြီးဗျအကောင်တော်တော်ကြီးသားထိုင်လိုက်ရင်တပေကြော်ကြော်လောက်ရှိမယ်ဆရာညိုရဲ့တပည့်ကပြကွက်ကိုအစင်းနဲ့ပြင်ပေးထားတာဗျစပွဲကုံလေးတစ်လုံးပေါ်မှာရုံဖြူတစ်ကောင်ကိုတင်ထားပြီးဘေးမှာဖန်လင်းတစ်လုံးနဲ့ချထားတယ်ပလင်းကခမားတို့ကျုပ်တို့အိမ်တွေမှာစီထဲတဲ့ပလင်းမျိုးဗျငပြောဘူးပလင်းလို့ခေါ်တာပေါ့ဗျာဆရာညိုကသူ့အင်ကြီးအိတ်ထဲကပဝါတစ်ထည်ကိုထုတ်လိုက်တယ်ခောက်ထားတဲ့ပဝါကိုခါပြီးဖြန့်လိုက်တယ်ပဝါကအနက်ရောင်ဗျဖြန့်လိုက်ရင်ပဝါကတော်တော်လေးကြီးသားပဲနှစ်ပေပတ်လည်လောက်ရှိမယ်ရွှေပွဲလာပရိသတ်ကြီးများအထူးစိတ်ဝင်စားမဲ့ပြကွက်တစ်ခုပါဒါကိုမှော်အတက်နဲ့ပြရမှာပါပြင်စလက်မောလို့ခေါ်တဲ့အတက်ပြဆရာညိုကတော့မျက်လက်ဆရာတို့ရဲ့ထုံးစံအတိုင်းစကားတွေကိုတိုင်းတိုင်းဝိုင်းဝိုင်းနဲ့အများကြီးပြောတာပေါ့ဗျာဆရာညိုစကားပြောနေတော့မှနောက်ကနေဘင်းတန်နဲ့လင်းကွင်းတန်ကလည်းစီးချက်လိုက်ပေးနေတာလူတွေရဲ့အာယုံကိုအပြည့်ဖမ်းစားနိုင်တာပေါ့ဗျာ
ဆရာညိုကစကားပြောလို့ပြီးတော့မှစပွဲပေါ်ကယုံပြူကြီးကိုဖေသားကြီးထိုင်လိုက်တော့ဟေ့ပြောလိုက်တာနဲ့စပွဲပေါ်ကယုံပြူကြီးကငေါက်ခနဲ့ထထိုင်တာဗျလူစကားကိုတေးသေးချာချာနားလေတဲ့ကောင်းပါဗျာလက်ကလေးနှစ်ဖက်ကိုကိုယ်လေးလှုပ်ပြီးငိမ်ထိုင်းနေတာဆရာညိုကပါဇက်ကနေပရိတ်သက်စိတ်ဝင်စားအောင်စကားတွေပြောပြီးလက်မှာကင်ထားတဲ့ပဝါအနက်နဲ့ယုံကိုအုပ်လိုက်တယ်ခဏလေးပဲဗျပြီးတာနဲ့ပဝါကိုပြန်ဖွင့်လိုက်တယ်ကြည့်နေတဲ့သူတွေထအော်ကြတော့တာဗျို့အော်တဲ့အထဲမှာတာတေလဲပါတာပေါ့ဗျာယုံကသေးသွားတာဗျကျုပ်စိတ်ထင်တော့အရွယ်အစားတဝက်လောက်ကိုငယ်သွားတာဆရာညိုကထိုင်ရကလေးရှိနေတဲ့ယုံပြူကိုနောက်တစ်ခါပဝါအနက်နဲ့ထအုပ်လိုက်တယ်ပြီးတော့ဖွင့်လိုက်တယ်ဟုတ်ပါဗျာပရိသတ်အော်မယ်ဆိုလဲအော်စရာပဲဗျို့ယုံကထပ်သေးသွားပြန်ပြီကျုပ်စိတ်ထင်ပူးလေးတစ်ကောင်လောက်ပဲရှိတော့တယ်နောက်တစ်ခါထပ်အုပ်ပြီးဖွင့်လိုက်တယ်ယုံပြူလေးကပဝါတစ်ခါအုပ်ရင်တစ်ခါထပ်သေးသွားတာကြက်တစ်ကောင်လောက်ပဲကျန်တော့တယ်ထပ်အုပ်ပြန်ပြီဆရာညိုကကြွက်ဖြူလေးတစ်ကောင်လောက်ရှိတဲ့ယုံလေးကိုပဝါနဲ့ထပ်အုပ်တယ်ဖွင့်လိုက်ပြန်ပြီဟာလက်သန်းလောက်ပဲရှိတော့တယ်ဟေ့ယုံမရှိတော့ဘူးဟာလုံးဝပျောက်သွားပြီနည်းနည်းဝေးတဲ့လူကယုံကိုမမြင်တော့ပျောက်သွားပြီထင်ပြီးပြောနေတာဗျို့တယောက်တစ်ပေါက်နဲ့ကျုပ်တို့အညာသားတွေဝိုင်းအော်နေကြတာဗျို့ဆရာညိုကလည်းဒါကိုကြားမှာပေါ့ဗျာလက်သန်းလောက်ပဲကျန်တဲ့ယုံကိုယူပြီးသူ့ရဲ့ဘဲဘက်လက်ဝါးပေါ်မှာတင်းလိုက်တယ်ယုံပြူကြီးကတော့သူသေးသွားတာကိုတိမှသိရလားမသိဘူးထိုင်နေတော့မဲဆရာညိုကဇက်စင်ရှေ့ဆုံးကလူကိုလိုက်ပြတယ်ပြီးတာနဲ့ဇပွဲပေါ်မှာတင်ထားတဲ့ဖန်မလင်းအဖြူကိုကောက်ကင်လိုက်တယ်မျက်လက်စရာပြီးပါဇက်ကတော့မနာတန်ပြောနေတာပေါ့ဗျာဒါကလည်းပရိသတ်ကိုဖန်စားနီးတစ်မျိုးပေါ့လက်သားလောက်ပဲရှိတဲ့ယုံပြူလေးကိုနရွက်နှစ်ဖက်ကကင်ပြီးပလင်းထဲကိုထည့်လိုက်တယ်ယုံပြူလေးကပလင်းထဲမှာချောင်ချောင်ကြီးကြီးပဲဗျရှောက်သွားနေတယ်ဆရာညိုရဲ့တပည့်ကငပြောဘူးပလင်းကိုကင်ပြီးဇက်စင်မော်ကဆင်းလာတယ်ပွဲကြီးပရိသတ်ကြားမှာနှံ့အောင်လိုက်ပြတယ်ဒီအချိန်မှာစင်မော်ကဆိုင်းဝိုင်းကလည်းတိမှုတ်ပေးနေတော့တော်တော်ကိုစိတ်ဝင်စားစရာပေါ့ဗျာဟာဟုတ်ပါကွာယုံသေးသေးလေးဖြစ်သွားတာကွာကျုပ်တို့အညာသားတွေလွတ်သဘောကျကြတာပေါ့ဗျာပွဲကင်းထဲမှာနှံ့အောင်ပြပြီးတော့မှဆရာညိုရဲ့တပည့်ကဇက်စင်မော်ပြန်တက်လာတယ်ဆရာညိုကပလင်းကိုလှဲချလိုက်ပြီးယုံပြူလေးကိုအပြင်ထွက်ခိုင်းလိုက်တယ်ယုံပြူလေးကပလင်းလေတိုင်းကနေဝင်းရထိုးပြီးထွက်လာတယ်ဒီယုံကတော့ဆရာညိုပြောသမျှကိုအကုန်နားလည်နေတော့တာပဲဗျို့ဆရာညိုကလက်တန်းလောက်ရှိတဲ့ယုံပြူလေးကိုဇပွဲပေါ်မှာတင်းပြီးကဲဟေ့ဖေသားလေးစောစောကထိုင်တယ်လို့ထိုင်လိုက်ပြီးတော့ယုံပြူလေးကငုတ်တုတ်ကလေးထိုင်လိုက်တယ်ဆရာညိုကပါဇက်ကနေမန်နန်လိုလိုဂါထာလိုလိုတွေကိုရွတ်တယ်ရွတ်တာကလည်းမြန်မာစကားနဲ့မဟုတ်ဘူးဗျဘာသာစကားနဲ့ရွတ်နေမှန်းကိုမသိဘူးအဲ့ဒီလိုရွရင်းကနေသူ့ရဲ့ပဝါအနက်နဲ့ယုံလေးကိုအုပ်လိုက်တယ်ဒီတခါတော့ပဝါကိုခဏခဏမဖွင့်ဘူးဗျမန်နန်ကိုပဲဇက်ရွတ်နေတာဟောကြီးလာပြီဟေ့ပွဲကြီးပရိသတ်ကဝိုင်းအော်ကြတာဗျဟုတ်ပါဗျာယုံသေးသေးလေးကိုအုပ်ထားတဲ့ပဝါကတဖြည်းဖြည်းကြွတက်လာပြီးမြင့်တက်လာတာခဏနေတော့ဆရာညိုကရွတ်တာဖတ်တာတွေရက်လိုက်ပြီးဘေးနဲ့လင်ကွင်းကိုခကြညံတီးခိုင်းနေပြီးတော့မှဟန်ပါပါနဲ့ပဝါအနက်ကိုဖွင့်လိုက်တာဟာယုံမဟုတ်ဘူးဟာတိတ်ငှက်ကြီးလာထာကြီးပါကွာလာရမဟုတ်ပါဘူးကွာငှက်ကြီးတုံးစားပါဟုတ်ပါဗျာအားလုံးကငကိုအရွယ်ပြန်ရောက်နေမယ်ယုံဖြူကြီးကိုကြည့်ဖို့စောင့်နေတာဖွင့်လိုက်တော့ယုံမဟုတ်ပဲငှက်ကြီးတစ်ကောင်ဖြစ်နေတော့တော်တော်ကိုအံ့ဩကုန်ကြတာဗျို့ဒီမှာရင်ဆရာညိုကသူ့တပည့်တွေကိုခေါ်ပြီးပိတ်သက်ကြအောင်မိုက်နဲ့မေးတာဗျို့ဟဲ့ကောင်နေမင်းတို့လုပ်ရမယ်အလုပ်တွေတေးသေးချာချာလုပ်ကြရဲ့လားလုပ်ပါတယ်ဆရာကြီးကိုမျိုးရှင်နေတော်ရှင်ရွာတော်ရှင်မြောက်တော်ရှင်မအနောက်ဘက်ရှင်မနဲ့မဖဲဝါမကြအောင်တင်မြောက်ကြရဲ့လားပွဲတွေပေးကြရဲ့လားမဖဲဝါကအမဲသားဟင်းကြိုက်တယ်လို့ငါပြောထားတယ်မို့လားတေးသေးချာချာကြွေးရဲ့လားအားလုံးလုပ်ပါတယ်ဆရာကြီးအေးမင်းတို့ကသာလုပ်တယ်ပြောနေတာဒီမှာကမောက်ကမတွေဖြစ်ကုန်ပြီလေယုံအကြီးကြီးကိုယုံသေးသေးလေးဖြစ်အောင်လုပ်ပြီးပလင်းနဲ့သွင်းတယ်ပြီးတော့ယုံကိုပလင်းထဲကပြန်ထွက်ခိုင်းပြီးငကိုအရွယ်ရအောင်လုပ်တယ်အခုဖွင့်လိုက်တော့ယုံမဟုတ်တော့ပဲစွန်တကောင်ဖြစ်နေတယ်စွန်ဆိုတာကောင်းငင်မှာဝဲတဲ့တတ်တော်ဝါကွာဘလို့လုပ်ပြီးဒီစပွဲပေါ်ကိုရောက်နေတာတော့ကဲဟောဒီပရိသတ်ကြီးထဲမှာပညာသည်တွေပါနေရင်လဲကျုပ်မြစ်တာရက်ခံပါတယ်မနှောက်ယှက်ကြပါနဲ့ဗျာ
ကျုပ်တို့ကတတ်တဲ့ပညာလေးနဲ့အခုလိုမျက်လှည့်လက်လှည့်ပြင်းဆက်လက်ဆိုတာလေးတွေကိုပြပြီးတဝမ်းတစ်ခါစားတော့ရတာပါပျော်တတ်လို့နောက်တာပြောင်းတာဆိုရင်လဲကျုပ်ကခွင့်လွတ်ပါတယ်ပညာကိုပြန်သိမ့်ပေးပါဗျာကဲဟိုကောင်နေမင်းတို့သွားကြတော့ဆရာညိုကပြောလိုက်တော့သူ့တပည့်တွေကကလကာနောက်ကိုဝင်သွားကြတယ်ခလန်းလန်းမှာရက်နေတဲ့တပည့်တစ်ယောက်ပဲကြံတော့တယ်ဘင်းကလည်းမှန်မှန်တီးပြီးလင်းဝင်းကလည်းမှန်မှန်တီးနေတာဗျဆရာညိုကသူ့ရဲ့ပဝါအမဲကြီးနဲ့စွန်ကြီးကိုအုပ်လိုက်တယ်ပြီးတော့မန်နန်တွေရွတ်ပြန်တယ်ခဏနေတော့ဆရာညိုကဟန်ပါပါနဲ့ပဝါကိုဖွင့်မြန်ရောဗျိုဟာမြောက်ကြီးကွာဘလို့ဖြစ်တာတော့ဟာတို့ရွာမှာတော့ပညာသည်မရှိပါဘူးရွာသူနှောက်တာနေမှာပေါ့ကွာကျုပ်တို့အညာသားတွေတယောက်တစ်ပေါက်ဖြစ်ကုန်ပြီပေါ့ဗျာကျုပ်ကတော့ဆရာညိုရဲ့ပညာကိုမချီးမွမ်းမဲကိုမနေနိုင်တော့ဘူးဗျိုဆရာညိုကအံ့ဩဟန်နဲ့မျက်ကိုကြည့်နေတယ်ရွှေပွဲလာပြိတ္တကြီးတို့ခမည်းတော်မြင်တဲ့အတိုင်းပဲဗျာကျုပ်ကိုတော့ရွာသူနောက်ပြီဗျိုခမည်းတော်ကြားတဲ့အတိုင်းပဲလေကျုပ်လည်းမေတ္တာရက်ခံတာပါပဲဗျာဘလို့မှပြောလို့မရတော့ပါဘူးဗျိုဒီတော့လဲကျုပ်ကဆိုင်ရပိုင်ရနဲ့လောက်ရတော့မှာပဲကဲတပည့်မောင်စိန်ကိုမြို့ရှင်ပွဲတွားယူပဲကွာဘေးမှာရက်နေတဲ့ဆရာညိုရဲ့တပည့်မောင်စိန်ဆိုတဲ့လူကဇက်စင်နာကိုခတ်တုတ်တုတ်ပြေးဝင်ပြီးခတ်တုတ်တုတ်ပြန်ထွက်လာတယ်မောင်စိန်ကကြော်ပွဲတစ်လုံးပွေလာပြီးဆရာညိုကိုပေးတယ်မင်းခေါင်းပေါ်မှာရွက်ထားမောင်စိန်မောင်စိန်ကကိုမြို့ရှင်ပွဲကိုခေါင်းပေါ်မှာရွက်ထားလိုက်တယ်ကိုမြို့ကိုတာကိုတကအပိုင်ရပါတယ်ကိုမြို့ရှင်ဗျာကျွန်ုပ်ပြင်စလက်ဆရာညိုကိုရွာသူနှောက်နေပါပြီကိုမြို့ရှင်ကိုတိုင်းခုချက်ချင်းကြွလာပြီးရှင်းပေးပါခမညာဆိုင်ဝိုင်းကနတ်ဆိုင်ကိုမြိုင်းနေအောင်တီးပေးတာဗျိုအဲ့ဒီလိုပြောဆိုပြီးတော့ဆရာညိုကသူ့ရဲ့ပဝါအနက်နဲ့ဟိုကုတ်ဒီကုတ်လုံနေတဲ့မြောက်ကိုအုပ်လိုက်တယ်မြောက်ကတော့ပဝါအနက်ကြီးအုပ်ရက်နဲ့ကိုလှုပ်လုံနေတာဗျိုနောက်ကဘင်းနဲ့လင်းဝင်းကလည်းခက်ကြမ်းကြမ်းထူတော်တာပဲဗျိုဆရာညိုကလည်းမန်နန်နေရွတ်တော်တာပေါ့ဗျာခဏနေတော့ဆရာညိုကပဝါအနက်ကိုဖွင့်ဖို့ဟန်ပါပါနဲ့ကိုင်းလိုက်တယ်ပွဲကြည့်ပရိသတ်ကအသက်တောင်မရှူတော့ဘူးထင်တယ်ဗျအားလုံးမျက်တောင်မခတ်ဖဲကိုကြည့်နေကြတော့တာဗျိုဒီထက်မှကြုံလဲပါတာပေါ့ဗျာဟဲ့ကောင်နေရှေ့ကထိုင်ကြည့်လေဒူးမထောက်နဲ့နောက်ကလူမမြင်ရတော့ဘူးကွဒူးထောက်တဲ့လူကထောက်အော်တဲ့လူကအော်နဲ့ပွဲကင်းထဲမှာကျွတ်စီဖြစ်ကုန်ကြတော့တာပေါ့ဒီချိန်မှာပဲဆရာညိုကပဝါကိုဟန်ပါပါနဲ့ဖွင့်လိုက်ရောဗျိုဟာပွဲကင်းကြီးတစ်ခုလုံးလက်ခုပ်တီးကြတာစူညံသွားတော့တာပဲဗျိုကျုပ်လဲသဘောကျလွန်းလို့လက်ခုပ်တစ်ဖြောင်းဖြောင်းတီးလိုက်ရောစောကယုံကြည်ကြီးဗျငုတ်တုတ်ကြီးထိုင်လို့ဒီတော့မှဆရာညိုကပရိတ်သက်ကိုရီပြီးတော့လက်ဝှေ့ပြတယ်မလွယ်ဘူးဗျာခမည်းတော်နယ်တွေကိုတော့ကျုပ်တော်တော်လန့်သွားတာအမှန်ပါပဲဖက်နဲ့ဗျာကျုပ်သားကြီးမောင်ဖြူပျောက်သွားပြီးစွန်လိုဖြစ်မြောက်လိုဖြစ်နဲ့ကျုပ်ဖြစ်မန်းနန်တွေရွတ်လိုက်ရတာချွေးလုံးကိုပြန်လို့ဆရာညိုကပြောရင်းနဲ့ယုံဖြူကြီးကိုပွေ့ယူလိုက်တယ်ကဲဖေသားမောင်ဖြူရေပရိတ်သက်ကြီးကိုဥညွတ်ပြီးနှုတ်ဆက်ကြစို့ကွာဆရာညိုကယုံဖြူကြီးကိုဘဲလက်နဲ့ပွေ့ပြီးပရိတ်သက်ကိုဥညွတ်တယ်ယုံဖြူကြီးကလည်းဆရာညိုလှုပ်တယ်လို့ဥညွတ်တယ်ဗျကျုပ်တို့အညာသားတွေကတော့သဘောကျပြီဆိုရင်ဟန်မဆောင်တော့ဘူးဗျိုလက်ခုပ်တစ်ဖြောင်းဖြောင်းတီးပြီးတော့ကိုဂုံပြူးကြတာကျုပ်ဘေးကပါလာတဲ့ကြောက်ခဲနဲ့တန်မဏိကကျုပ်ကိုလက်ကုပ်ပြီးမေးရောဗျကိုကြီးတတ်စောကပြင်ဆက်လက်ဆရာညိုကိုရွာသူနှောက်ရက်တာတကယ်လားဗျဒါဆိုရင်ကျုပ်တို့ရွာမှာပညာသည်ရှိနေလို့ပေါ့ဟာမဟုတ်ပါဘူးကွာဆရာညိုကလူတွေပို့ပြီးစိတ်ဝင်စားလာအောင်လုပ်ပြတာပါကွဘသူမှမနှောက်ရက်ပါဘူးဩဒီလိုလားဒီတော့မှကြောက်ခဲနဲ့တန်မဏိကရေတော့တာဗျိုဆရာညိုဆိုတဲ့လူကတော်တော်ကိုတော်တာပဲဗျာကြောက်ခဲကဆရာညိုကိုချီကျူးစကားပြောတယ်အေးပေါ့ကြောက်ခဲကဒါကြောင့်လဲဆရာညိုဘယ်နေမှာပြယုံပြည့်တာပေါ့ပြင်စလက်ဆရာညိုဆိုတဲ့နာမည်ကိုမသိတဲ့သူမှမရှိတာရဲ့အဲ့ဒီပြကွက်ပြီးတော့နောက်ထပ်ပြတဲ့ပြကွက်တွေကလည်းကြီးတဲ့သူတိုင်းဟာကနေဟင်ကနေဖြစ်ရတာကြီးပါပဲနောက်ဆုံးပြကွက်ကတော့မနက်မိုးလင်းကန်ဒီမှာပြတာဗျဆရာညိုကစပွဲပေါ်မှာတမင်ကလေးချိတ်ပြီးထိုင်နေပြီးတော့လေထဲကိုမြောက်တက်လာတယ်ကျုပ်စိတ်ထင်လေထဲကိုတထွားလောက်မြောက်တက်သွားတာဗျသူ့တပည့်နှစ်ယောက်ကဆရာညိုထိုင်တဲ့စပွဲကိုဆွဲထုတ်ယူလာကြတယ်ဆရာညိုကလေထဲမှာတမင်ကလေးခွေပြီးထိုင်ရသားဗျဒီပြကွက်ကိုမပြခင်ဆရာညိုကပရိသတ်9ယောက်ကိုစင်မော်တက်ခဲ့ဖို့ခေါ်တယ်ကျုပ်ကရှီဆုံးကတက်တယ်တာတီပဲဗျာ
ကျုံနောက်ကလည်းတခြားသူတွေလိုက်လာတယ်သူ့ပြကွက်ကိုကျုပ်တို့ကြိုက်တဲ့လောက်စစ်ဆေးနိုင်တယ်လို့ကြိုးပြောထားတာဗျဟုတ်ပါဗျာဘာကျိုးနဲ့မှဆွဲထားတာမရှိပါဘူးလေထဲမှာကိုတကယ်ထိုင်နေတာပါလူတွေအားလုံးယုံကြည်အောင်ဆရာညိုးကထိုင်ရသားကနေတထွာလောက်ထပ်မြင်လိုက်တယ်ပြကွက်ပြီးတော့မှသူ့တပည့်2ယောက်ကအောက်မှာစပွဲကုံကိုပြန်ခံပေးလိုက်တယ်ဆရာညိုကပြန်နှိမ့်ဆင်းလာပြီးစပွဲပေါ်မှာပြန်ထိုင်နေနောက်တစ်နေ့ရောက်တော့တရွာလုံးဗျာဆရာညို့အကြောင်းကိုပဲထမင်းမေဟင်းမေပြောနေကြတော့တာဗျို့နောက်နှစ်ဖျားပွဲမှာဆရာညိုမျက်လှည့်ပအောင်ထဲ့ဖို့စာချုပ်ကြိုချုပ်ကြပြီးရွှေတောင်ကုန်းဖျားပွဲဖြစ်မြောက်ရေးကော်မတီကိုဝိုင်းပြောကြတော့တာပဲဗျို့ဖျားပွဲကော်မတီကလည်းစိတ်ချပါဆရာညိုမျက်လှည့်ပါစီရမယ်ဆိုပြီးခရီးပေးကြရတာပေါ့ဒီနေ့တော့အဘရောကျုပ်ရောရှားထဲမှာပေါက်နှုတ်ကြရလို့ပြင်မနေကြတာဗျမနက်အစောကြီးရှားထဲဆင်းပြီးညနေဆောင်မှအလုတ်သိမ်းရတာဒါတောင်ရွာထဲကပေါင်းနှုတ်လိုက်မဲ့သူတွေကိုအကုန်ခေါ်ထားပြီးနှုတ်ရတာဒီနေ့အပီးသက်သွားပါပြီထမင်းစားပြီးတာနဲ့ကျုပ်ကငကားဆေးဘောလိတ်ကလေးကိုဖွာတယ်ခုံနှမ်းရပေါ်မှာအညောင်းဆိုင်ရင်နားနေတာပေါ့ဗျာကိုကြီးတာတိကျုပ်ပါဗျတန်ခဲပါကျုပ်ရင်ထဲမှာဒုံငနဲ့ဖြစ်သွားတယ်ခမည်းကတော့သိမှမထင်ဘူးတန်ခဲဆိုတာလှရင်ရဲ့မောင်လေးဗျာလှရင်မှာမောင်2ယောက်ရှိတယ်တန်ခဲနဲ့ကြောက်တိုးလေးတန်ခဲကအကြီးကောင်လူပြိုကြီးဖဖဖြစ်နေပြီလှရင်ကိုတော့ခမည်းမှတ်မိမှာပါကျုပ်ကြီးစားလေကဝေပြိုရဲ့အချစ်မှာကျုပ်ရေးပြခဲ့ပူပါတယ်ကျုပ်နဲ့လှရင်အကြောင်းလေဗျာဟင်းတန်ခဲမိုးတောင်ချုံနေပြီလာအိမ်မော်တက်ခဲ့တန်ခဲကကိုရင်ဝတ်ပြီးမှရက်ကြီးရှည်လာတာဗျတန်ခဲကကျုပ်ဘေးမှာဝင်ထိုင်နေအဖနဲ့အမေကမှန်အိမ်ကအလင်းရောင်လေးနဲ့ကြည်နေတယ်တန်ခဲကိုဘယ်သူမှသိပုံမရဘူးအဖဒါအဖတငယ်ချင်းဘိုးအောင်စိန်ရဲ့သားတန်ခဲလေဟေးဒါအောင်စိန်သားလားဟာတန်ခဲလာစန်းဒီကိုဘိုးကမင်းကိုလုံးလုံးမမှတ်မိဘူးကွာမင်းကလည်းအရက်ကြီးရှည်လာလိုက်တာမိုးထိုးတော့မတတ်ပဲတန်ခဲကအဖနဲ့အမေရှေ့မှာသွားပြီးထိုင်နေအဖကတန်ခဲကိုလက်တွေဖြစ်ညစ်ပခုံးတွေဖြစ်ညစ်လုံနေတယ်ဘိုးအောင်စိန်ရဲ့အဖကလှုပ်ခင်းတဲ့ငယ်တငယ်ချင်းတွေပါကွာမင်းအဖနဲ့ငါနဲ့ဟိုတနေ့ကထပ်တွေ့သေးတယ်တွေ့ရင်လည်းငယ်ငယ်ကအကြောင်းတွေပြောပြီးရီကြရတာမောပဲဟေ့နို့မင်းကိုကြီးတာနေစီအလဲလာတာလားအလဲတတ်တော့မဟုတ်ဘူးဘိုးရဲ့ကိစ္စနည်းနည်းရှိလို့ဗျဩကဲပြောကြတန်ငယ်ကကျုပ်ထိုင်နေခုံနှမ်းရမှာပြန်ထိုင်နေကဲတန်ငယ်ပြောကိစ္စဆိုတာဘာကိစ္စတော့ဒီလိုဗျကိုကြီးတာတည်းရဲ့ကျုပ်တို့ဗန်မွေးကုန်းကဘိုးတက်ခါကိုကိုကြီးတာတည်းသိတယ်မို့လားဟာသိတာဗောကွာတရုတ်ဟုံစိန်ရဲ့ဝိုင်းကြီးနဲ့အင်ကြီးကိုဝယ်လိုက်တယ်ဆိုတဲ့ဘိုးတက်ခါကိုပြောတာမို့လားဟုတ်တယ်ဘိုးတက်ခါမိမအကြီးမဲ့ထုံကမနှစ်ကမှဆုံးသွားတာဗျသူတို့အိမ်မှာဘိုးတက်ခါရဲ့သူ့သားကိုကြီးကြော်ကောင်နဲ့သူ့မိမမစိမ့်ရင်ရဲ့ဘိုးတက်ခါရဲ့သားအငယ်ကိုကျော်မောင်ရဲ့ဘိုးတက်ခါရဲ့သမီးကျုံနဲ့ရွယ်သူခင်သိန်းတွေရဲ့အားလုံး9ယောက်နေကြတယ်ဗျကိုကြီးကျော်ကောင်နဲ့အမမစိမ့်ရင်တို့ကသားသမီးမမွေးကြဘူးအေးပြောပါအောင်ကွာအဲ့ဒါလွန်ခဲ့တဲ့3ယောက်ကအကောင်းသားကနေတအိမ်လုံးယူသွားကြလို့မျိုးတအိမ်လုံးဆိုပေမဲ့အမမစိမ့်ရင်မပါဘူးဗျမစိမ့်ရင်ကဘာမှမဖြစ်ဘူးသူတယောက်ပဲအကောင်းကြံနေတာဟာဟဲ့ဘလို့ဖြစ်ကြတာတော့အကြီးဖြင့်ဒါမျိုးတစ်ခါမှမကြားဘူးပါဘူးတန်ငယ်ရဲ့ဟုတ်တယ်ဗျအကြီးရေကျုပ်တို့ရွာမှာလဲလူတိုင်းအံ့ဩနေကြတာတချို့ကလည်းရိုးရာကြိုင်နာလို့ပြောနေကြတယ်အေးဟုတ်နိုင်နေဟဲ့ကိုတက်ခါနဲ့သူသားသမီးတွေကြီးဖြစ်ကြတာဆိုတော့ရိုးရာဖြစ်နိုင်တယ်ချွေးမကဘာမှမဖြစ်ဘူးမို့လားအမေကလည်းသူထင်မြင်တာတွေပြောတာပေါ့ဗျာအဖကတော့ခေါင်းလေးတငိမ့်ငိမ့်လှုပ်ပြီးမှပြောတာဗျို့ရိုးရာကြီးပဲလုံမနေနဲ့အုံးဟဲ့ငွေစိန်ရဲ့လူပြူစားတာလည်းဖြစ်ရှင်ဖြစ်နေမှာကျုပ်ကတန်ငဲကိုမတိမတအကဲခတ်ပြီးမေးလိုက်တယ်နေပါအောင်တန်ငဲရဲ့မင်းငါ့ကိုဒီအကြောင်းလာပြောတာဗန်မွေးကုန်းကတယောက်ယောက်ပြောခိုင်းတာလားဟာမဟုတ်ဘူးဗျကျုပ်ဘာသာလာပြီးမေးဆန်းကြည့်တာပါဗျာမင်းနဲ့ဘိုးတက်ခါသာကြောမောင်းနဲ့ရှင်းနေရထင်တယ်မဟုတ်ဘူးကိုကြီးတာတေကျုပ်အမှန်တိုင်းပြောပြမယ်ကိုကြီးတာတေကကျုပ်ရဲ့မတော်လိုက်ရတဲ့ရောက်ဖပဲဗျာဒီလိုဗျဘိုးတက်ခါသမီးမသိန်းတွင်နဲ့ကျုပ်နဲ့ကသမီးကြီးစားဖြစ်နေတာကြပြီအခုကျုပ်ကြီးစားပါယူသွားလို့ဗျကိုကြီးတာတေရေဩဒီလိုလား
ငါလည်းဒီအဖြစ်မျိုးကိုတခါမှမကြားဘူးတန်ငယ်ရဲ့ဒီတော့ဒီလိုလုပ်ဒီတရက်နှစ်ရက်အတွင်းဘာဖြစ်တယ်ဆိုတာကိုကြီးတက်တွေသိအောင်လုပ်လိုက်မယ်ကဲမိုးချုပ်ပြီငါလိုက်ဖို့မယ်တန်ငယ်ဟာမလိုက်နဲ့ကျုပ်ပါသာပြန်ဝင်ပါတယ်ဗျတန်ငယ်ကပြောဆူဆူနဲ့ပြန်ချသွားရောဗျအဖားတို့အမေတို့နဲ့ကျုံနဲ့ဒီအကြောင်းကိုဆက်ပြောပြကြတယ်ရုတ်တရက်ကြီးတအိမ်လုံးယူသွားတာမျိုးအဖားတို့အမေတို့တော့မကြားဘူးကြဘူးဗျတာတီငါသိမ့်စော်ပါဟာလာပြန်ပြီဟာဗန်မွေးကုန်းသားတယောက်သိမ့်စော်ဆိုတာကျုံနဲ့မျိုးเจ้าမှာအတူတူတက်ခဲ့တယ်ငယ်တငယ်ချင်းလေဗျာသိမ့်စော်လာလေတက်ခဲ့သိမ့်စော်ကတန်းရမှာထိုင်လိုက်တာနဲ့ခြာထားတဲ့စီးပေါ်လိတ်ကိုတန်းကင်ပြီးမီးညှိတော့တာဗျို့သိမ့်စော်ကတော့ကျုပ်အိမ်မှာငကိုတွေကစားရင်တောက်ရင်ဖြစ်နေတာဗျာဟဲ့သိမ့်စော်နင်တို့နှမ်းတွေဘဲနဲ့တော့ကောင်းရဲ့လားကောင်းတယ်ကြီးရအပင်တွေတော်တော်တက်တယ်အေးပေါင်းလိုက်ပြီးပြီလားမနေ့တနေ့ကပဲပြီးသွားတာမျိုးကျုပ်ကသိန်းစော်ကိုကြည့်ပြီးတော့မေးလိုက်တယ်မင်းနဲ့တန်ငဲနဲ့လမ်းမှာတွေးလိုက်လားဘယ်တန်ငဲလဲလှရင်မောင်းလားအေးလေတန်ငဲအခုပဲပြန်သွားတာမတွေ့ဘူးကွငါညနေတည်းကရောက်နေတာမြောက်ပိုင်းကဘိုးမင်းတွေစီအရင်ဝင်နေလို့ကွမင်းရဲ့မတော်လိုက်ရတဲ့ရောက်ခလေးလာသွားပြီဆိုတော့တို့ရွာကသတင်းတွေမင်းကြားပြီးသွားရောပေါ့တန်ငယ်လဲသူရီးစားခင်သိမ့်တဲ့အတွက်မစားနိုင်မတောက်နိုင်ဖြစ်နေတာကွာဟဲ့သိန်းစော်ရဲ့ကိုတက်ခါကြီးတို့လည်းဘလို့ဖြစ်ကြတာတော့စိတ်မကောင်းစရာဟဲ့ဟုတ်တယ်ကြီးရေအခုရွာထဲကလူတွေတွားပြီးစောင့်နေကြရတာဘာကိုမှမမှတ်မိအောင်ယူသွားကြတာဗျယူသမားတွတ်ကိုလဲရောဗျာနေပါဦးဟဲ့သူတို့မိသားစုကြီးမှတ်မိကြလားဘယ်ကသာမှတ်မိမှာတော့အကြီးရဲ့ဖအေးကိုသားတွေကမသိသားတွေကိုလည်းဖအေးကမသိဘူးခင်သွင်းတွေကတော့သူ့အမဝမ်းကွဲတွေလာပြီးစောင့်နေကြတယ်ဒါပေမဲ့တိတ်ကြမ်းကြမ်းတန်းတန်းတွေမဟုတ်လို့တော်သေးတာပေါ့ဗျာမင်းကလည်းဒီကိစ္စလာတာပဲမို့လားကျုပ်ကသိန်းစော်ကိုမေးလိုက်တော့သိန်းစော်ကတောက်နေတဲ့ဆက်လိပ်ကိုဘေးချပြီးပြောလိုက်တယ်အေးဟုတ်တယ်တာဒီဒါပေမဲ့မင်းစီမလာခင်ငါဘိုးမင်းတွေကိုအရင်သွားတွေ့တာကဘိုးမင်းတွေနဲ့ဥတက်ခါကငယ်တငယ်ချင်းတွေကတယောက်ကြောင့်တယောက်အကုန်သိကြတာဒါကြောင့်ငါကဝင်တွေ့ပြီးအကျိုးအကြောင်းသိအောင်မေးရတာအေးကောင်းတာဗောကွာသိန်းစော်ကနို့ဘိုးမင်းတွေကဥတက်ခါနဲ့ပတ်သက်ပြီးထူးထူးခြားခြားဘာပြောလိုက်တော့ဥတက်ခါကတော့ထူးထူးခြားခြားပြောစရာဘာမှမရှိပါဘူးဥတက်ခါကအေးဆေးနေတဲ့လူပဲလေကွာဒါပေမဲ့ဘိုးမင်းတွေပြောတဲ့အထဲမှာဥတက်ခါရဲ့အဖိုးဥဆန့်ဖြူတယ်ကွာအထက်လန်းလားအောက်လန်းလားတော့မသိဘူးတဲ့တော်တော်ကိုစွမ်းလာတယ်ကွာသူလာတာနဲ့အနီးနားကမွေစိုးမှန်သမျှထွက်ပြေးကြတာဆိုပဲစုံးတွေကဝေတွေဆိုတာဘိုးဆန်ဖြူကိုကြောက်ကြတာပြပြကိုဝင့်နေတာဆိုပဲ38မင်းနက်ကိုတောင်ခေါ်ပြီးခိုင်းနိုင်တာတဲ့နတ်ဆိုးတွေနတ်မိတ်စာတွေဆိုရင်ဘိုးဆန်ဖြူကိုကြောက်လို့ပုံနေကြရတာဆိုပဲအဖိုးကြီးကမေတ္တာသမားလူနုမဟုတ်ဘူးတဲ့ဟေးတော်တော်ကြမ်းတာဆိုပဲပြောမရရင်တရဲတဆေးစုံကဝေမပြောနဲ့နတ်မိတ်စာတွေကိုတောင်တစ်ပင်မှာကျိုးတုပ်ပြီးရိုက်တာဆိုပဲဟာဒီလောက်တောင်ပဲလားကွာသိန်းစော်ရနေပါဦးဒီအကြောင်းတွေကိုဘိုးမင်းနေပြောပြတာလားသူကဓာတွေကိုဘလို့သိတာလဲတော့ဥတက်ခါရဲ့အဖေဥပူရှိတုံးကဘိုးမင်းတင်ကဥတက်ခါတို့အိမ်မှာဝင်ထွက်သွားလာပြီးစားတောက်နေတာဆိုတော့ဘိုးပူကြီးမသေးခင်ကသူ့အဖေအကြောင်းကိုပြောပြနေတာလေကွာဩတော်တော်စွမ်းနေအဖိုးကြီးပဲကွာနော်အေးအခုငါလာတာကရွာလူကြီးတွေဘိုးတက်ခါတို့မိသားစုကိစ္စကိုအစွမ်းထက်ဆရာပင့်မှုတာတင်နဲ့တိုင်ပင်မှာဆိုလို့ငါလာတာကွာတာတီကအေးဟုတ်ပြီသိန်းစောဒါလဲရက်ဆွေရဲ့မျိုးကိစ္စပဲကွာမင်းတို့ငါတို့လောက်ကြရမှာပေါ့ငါအမြန်ဆုံးအကြောင်းသိအောင်လုပ်လိုက်ပါမယ်ထူတာနဲ့ဖမ်းမွေးကုန်းကိုငါလာခဲ့မယ်သိန်းစော်ပြန်သွားတော့9နာရီထိုးပြီဗျကျုပ်တို့လည်းအိပ်ရဝင်ကြတယ်တနေ့လုံးလဲရှားထဲမှာလှုပ်ခဲ့ကြတော့အဖရောကျုပ်ရောအိတ်ချင်နေကြပြီပေါ့ဗျာကျုပ်မဖဲဝါရဲ့ကိုကွဲရုပ်ကလေးကိုယူပြီးမဖဲဝါကိုအိမ်မက်ပေးပါလို့ပင့်ဖိတ်လိုက်တယ်မဖဲဝါကမိုးလင်းကန်ဒီမှာကျုပ်ကိုအိမ်မက်ပေးတယ်ခါတိုင်းလို့12ရာသီပင်ကြီးအောက်မှာပဲဗျဟဲ့တတီနေနောက်ကျသွားပြီဒါပေမဲ့ကြံနေတဲ့လူတွေတော့မှီမှာပေါ့လေတက်ခါရဲ့အဖိုးစံဖြူးဆိုတဲ့လူကနတ်မော်အောင်ထားတဲ့မှော်ဝိတ်စာကြီးဟဲ့ငါတို့တွေအားလုံးသူ့ကိုကြောက်ကြရတာနတ်မိတ်စာတွေကိုဖမ်းပြီးပလင်းနဲ့ထဲ့တယ်
ပြီးတော့မြစ်ထဲကနေပင်လယ်ထဲရောက်စေလို့အဋိဌာန်လုပ်ပြီးမျောလိုက်တာအဲ့ဒီပလင်းဟာပင်လယ်ထဲနှစ်တရာလောက်တောင်မျောနေပြီးတော့မှဗမာပြည်ဘက်ကိုပြန်ရောက်လာပြီးပင်လယ်ကမ်းခြေမှာတင်းတယ်လူငယ်လေးတစ်ယောက်ကပလင်းကိုကောက်ယူပြီးအဖုံဖွင့်ကြည့်တယ်ဒီမှာနေနတ်မိတ်စာလွတ်သွားပြီးအဲ့ဒီလူငယ်ကိုသတိလက်အောင်လှုပ်လိုက်တယ်ပြီးတော့အနှစ်တရာလုံးဝိညာဉ်ငတ်နေတဲ့နတ်မိတ်စာဟာကောင်လေးရဲ့ဝိညာဉ်ကိုဆုပ်ယူခဲ့တယ်သူကဝိညာဉ်တစ်ခါဆုပ်ရင်10နှစ်အသက်ရှည်တယ်အဲ့ဒီဝိညာဉ်ဆုပ်တဲ့နတ်မိတ်စာကသူ့ကိုပင်လယ်ထဲမျောခဲ့တဲ့မှော်ဝိဇ္ဇာစံဖြူကိုရှာတယ်ဒါပေမဲ့စံဖြူမရှိတော့ဘူးသူ့သားငပုတောင်မရှိတော့ဘူးသူမြည်တက်ခါတော့ရှိသေးတယ်ဆိုတာသိသွားတာနဲ့ချက်ချင်းလိုက်လာပြီးစံဖြူအစာတက်ခါတို့မိသားစုကိုလက်စားချီတော့တာဟေးနင်နောက်ကျသွားပြီတက်ခါနဲ့သူ့သားကိုနတ်မိတ်စာဝိညာဉ်ဆုပ်သွားပြီဟဲ့သူ့ကိုတော်ယုံဆရာတော့နိုင်မှာမဟုတ်ဘူးတာတေဒါပဲဗျဒါပဲပြောပြီးမဖဲဝါပျောက်သွားတယ်တာတေဟဲ့တာတေထားအောင်ဟဲ့ဒီမှာသိန်းစော်ရောက်လို့ကျုပ်ကပြားကရထားလိုက်တယ်ပြီးတော့သိန်းစော်ကိုမေးလိုက်တယ်သိန်းစော်ဘိုးတက်ခါသေပြီမို့လားအေးမင်းဘလို့သိနေတာတော့တာတေဘသူပါသွားသေးတော့ကြော်မောင်ပါသေသွားတာကွာနှစ်ယောက်စလုံးပါဇက်ကြီးပဲအကျဲကြီးဟပြီးသေသွားတာခေါင်းကြီးတွေလည်းမော့မော့ကြီးဖြစ်နေတာကွာအဲ့ဒါဝိညာဉ်စုံနဲ့လက်ချဲကွာဘိုးတက်ခါတို့ဝိညာဉ်นี่စုပ်သွားတာဟေးဘာပြောတယ်တာတေဝိညာဉ်စုံနဲ့ဟုတ်လားအေးဟုတ်တယ်ကွာလူဝိညာဉ်ကိုပါဇက်ကနေစုပ်ယူသွားတာဒါနဲ့မင်းဒီအကြောင်းလာပြောတာလားသိန်းစောမဟုတ်ဘူးကွာဒါတွေမကဘူးငါတို့ဗန်မွေးကုန်းဆရာတော်ကျောင်းမှာဘိုးတော်ကြီးတယောက်ရောက်နေတယ်အဲ့ဒါဆရာတော်ကငါ့ကိုခေါ်ပြီးမိန့်တာတဲ့တာတေကိုအမြန်သွားခေါ်ခဲ့ဆိုလို့ငါလာတာဘိုးတက်ခါသိတဲ့သတင်းကလည်းပြောရင်းပေါ့ကွာဟေးဘဲကဘိုးတော်တုံးကွာသိန်းစောဘိုးလူပေးလားဟာဘိုးလူပေးကိုငါသိတာပေါ့ကွာအခုဘိုးတော်ကြီးကငါမမြင်ဘူးကွာကျုပ်ချက်ချင်းလိုက်ရတော့တာပေါ့ဗျာငါမွေးကုန်းဆရာတော်ကျောင်းကိုကျုပ်နဲ့သိန်းစော်ရောက်တော့ဖျားကမ်းမှာထိုင်နေတဲ့ဘိုးတော်ကြီးကကျုပ်ကိုပြုံးပြတယ်ဟာအဖိုးကြွလာတယ်ဟုတ်လားအေးကွယ်မောင်တာတည်းရဲ့ကိစ္စကတော်တော်ကိုအရေးကြီးနေတာလူကလေးရဲ့အဖိုးမလာလို့မဖြစ်ဘူးဒါတော့အဖိုးအယောက်နောက်ကျလို့တက်ခါနဲ့သူ့သားတစ်ယောက်ပါသွားရှာပြီအခုကျုပ်ကိုပြောနေတာအဖေရှင်းဗျရွှေကူရှင်မမှာကျုပ်ကိုတိုက်ထဲပြန်ဝင်ခိုင်းနဲ့အဖိုးဆရာကြီးလေဗျာအဖိုးဆရာကြီးရောက်လာတာကျုပ်ဖြင့်အံ့ဩလိုက်တာဗျာမောင်တာတိမှာဆေးဝါးအစုံနဲ့ပါရဲ့လားပါပါတယ်အဖိုးဘယ်ဆေးကိုမီးတာတော့ဗျမြက်ကွင်းဆေးလေမင်းကိုမောင်ပွားတစ်ပက်ရှမ်းဆရာပေးထားတာလေဟာပါတယ်အဖိုးအေးအဲ့ဒါထုတ်ပြီးကွင်းထားလိုက်ဒိဗ္ဗစက္ကူရောဒိဗ္ဗသောတာရောရအောင်အဖိုးလုပ်ပေးမယ်ရော့ဟောဒီချီမန်းဝင်းကိုယူထားအဖိုးကဆွတ်လိုက်ဆိုတာနဲ့ဘာမှမကြောက်နဲ့ပြေးပြီးတော့သာဆွတ်လိုက်ကြားလာမောင်တာဒီအကောင်မှင်တက်မိနေအောင်အဖိုးလှုပ်ထားမှာဟုတ်ကဲ့ပါအဖိုးပွဲတွေပြင်းပြီးပါပြီဖေဟာဗန်မွေးကုန်းသားတွေအပေါ်ထက်မှာပွဲပြင်နေကြပြီဖေကဲဒါဆိုရင်ကျောင်းအပေါ်ထက်ကိုတက်ကြဟေ့ဒီအကောင်ကိုမြ мян မနှိမ့်နှင်းရရင်မင်းတို့တရွာလုံးတောင်ကုံသွားနိုင်တယ်ဒီကောင်ကစံဖြူဆွေစဉ်မျိုးဆက်ကိုအကုန်လုံးဝိညာဉ်ဆုံးမဲ့ကောင်းကွယ်ဟင်အဖိုးဆရာကြီးဒီကိစ္စကြွလာတာကိုနတ်မိတ်စာကိုနှိမ်နှင်းမှုကြွလာတာဗျကျုပ်ဖြင့်ဝမ်းသာလိုက်တာဗျအဖိုးပြောနေတာကိုဆရာတော်ကဗန်မွေးကုန်းသားတွေရောနားလည်ပုံမရဘူးဗျကျုပ်ကတော့မဖဲဝါညကအိမ်မက်ထဲမှာပြောသွားလို့သိနေပြီပေါ့ဗျာဒီကလူတွေကတော့နတ်မိတ်စာဆိုတာလည်းမသိကြဘူးပေါ့ဝိညာဉ်စုပ်တယ်ဆိုတာလည်းမသိစံဖြူဆိုတာလည်းဘယ်သူမှမသိဘူးပေါ့ဗျာကျောင်းကြီးအပေါ်တက်ကိုရောက်တော့ဖျားကမ်းမှာပွဲတွေပြင်ထားပြီးနေပြီဖျောင်းနိုင်အမွှေးတိုင်နေနဲ့အပြည့်ထွန်းထားတယ်မောင်တာတီရောအခုကိစ္စကိုသိသလားကွယ်အပေါ်တဲ့ဖျားကမ်းမှာထိုင်လိုက်ပြီးတာနဲ့အဖိုးကမေးတာမျိုးသိပါတယ်အဖိုးဦးတက်ခါရဲ့အဖိုးဦးစံဖြူကနတ်မိတ်စာကိုပလင်းနဲ့သွင်းပြီးရေမျောခဲ့ရကစတာပါအဖိုးဟာတဲဟုတ်တဲ့လူပဲကွနှုတ်လူကလေးဓာရီကိုဘလို့သိတာတော့မဖဲဝါပြောပြတာပါအဖိုးအော်အေးဟုတ်ပြီမောင်တာတီကသိကျင်တာလေးရှိရင်သူ့ကိုမေးလို့ရတာပေါ့ဟုတ်လားဟုတ်ပါတယ်အဖိုးအခုအဲ့ဒီနတ်မိတ်စာကိုအဖိုးခေါ်ပြီးအမိန့်ချတော့မှာကွဒါပေမဲ့ဒီကောင်ကနတ်မိတ်စာဆိုတော့အင်မတန်ဆိုးတာအဖိုးတို့ကလည်းသူ့ကိုခြေလွန်လက်လွန်ဖြစ်အောင်မလုပ်ချင်ကြဘူး
ဒါပေမဲ့အမိတ်မနာခံရင်တော့ငရဲရောက်အောင်ပို့ပေးရမှာပေါ့ကွယ်ဗန်မွေးကုန်းသားတွေကြောင်းထဲမှာပြည့်နေကြတော့တာဗျတယောက်စကားတယောက်နားပေါ့ဗျာကဲအားလုံးဝေးဝေးမှသွားထိုင်ကြအန်ဒရယ်များတယ်အဖိုးဆရာကြီးကပြောလိုက်တော့ဗန်မွေးကုန်းသားတွေကြောင်းကြီးရဲ့နံရံမှာသွားကပ်ပြီးထိုင်နေကြတော့တာဗျကဲမောင်တာဒီအဖိုးဆရာပေးတဲ့ချီမန်းကွင်းကိုအစင်သင့်ပြင်ထားပြီရောဟုတ်ကဲ့ဘူးဟောဒီစပူတခွင်မှာအဖေးရှင်အမိတ်ပြန်လိုက်မယ်အားလုံးကြားသိစေကြသမုတ်တရားတဲ့မျောနေရကပြန်ရောက်လာတဲ့ဝိညာဉ်စုံနတ်မိတ်စာကောင်သင်ရှိရအရက်ကနေအခုချက်ချင်းငါရှိမောက်ကိုရောက်ရှိစေရမည်အထက်ပုပ်ကိုကြီးများအားလုံးရဲ့အမိတ်တော်ဟာအမိန်ဆုံးတာနဲ့ရောက်လာတာမျိုးအဖိုးဆရာကြီးရဲ့အမိန်ပြင်းချက်ဗျာအောင်မလေးနတ်မိတ်စာရဲ့ခေါင်းကသပင်ကစုပ်ဖွားကြီးဗျခေါင်းမှာရှက်ပန်းတဲ့အနီကိုဘောင်းစာနှစ်ဖက်ချပြီးဖောင်းထားတာမျက်လုံးကြီးကလည်းပြူးထွက်နေတာမျိုးလူတွေကိုလိုက်ကြည့်နေတယ်ပြီးတော့အဖေရှင်ကိုတေးသေးချာချာကြည့်နေတယ်တမင်လေးရှိတ်ခိုင်းနေတာဗျအယိုးအသေးလည်းမပြူဘူးကျုပ်ရာဇဝင်ကျွေးကိုကျုပ်ဆက်နေတာခမားတို့ဝင်မရှုပ်ကြနဲ့ကျုပ်ကတော့ဘသူ့ကိုမှကြောက်မဲ့သူမဟုတ်ဘူးနော်မောင်တာဒီစွတ်လိုက်တော့ကျုပ်ထိုင်နေရကလှစ်ခနဲပြေးပြီးလက်ထဲကချီမန်းကွင်းကိုနတ်မိတ်စာရဲ့ခေါင်းကနေစွတ်ချလိုက်တာမျိုးနတ်မိတ်စာကြီးကနောက်ကပြေးဝင်ပြီးချီမန်းကွင်းစွတ်လိုက်တဲ့ကျုပ်ကိုစကနဲလှည့်ကြည့်ပြီးတောက်တစ်ချက်ခောက်လိုက်တယ်ကျုပ်ကချီမန်းကွင်းစွတ်ပြီးတာနဲ့နောက်ကိုတလန်လောက်ပြန်ဆုပ်ပြီးနေပြီဗျာချီမန်းကွင်းကဆွမ်းလိုက်ပါပြီဗျာစောစောကဒေါသပုံထနေတဲ့နတ်မိတ်စာတခါတည်းကိုငြိမ်ကျသွားရောဗျတင့်ကိုအထက်ပုပ်ကိုကြီးတွေကဟိမဝန်တာမှာသွားပြီးဒဏ်ထမ်းရမယ်လို့အမိန့်ရှိလိုက်တယ်တင်ဒီအမိန့်ကိုနာခံသလားဝိညာဉ်စုပ်တဲ့လူသက်သမားနတ်မိတ်စာကောင်ဟဲ့ကောင်နေမင်းတို့အထက်တွေအောက်တွေငါလာမပြောနဲ့ငါကဘသူအမိန့်ကိုမှနာခံတဲ့ကောင်မဟုတ်ဘူးမင်းတို့နိုင်ရင်ငါ့ကိုကြိုက်တယ်လို့လှုပ်လိုက်အမိန့်နာခံမလားလို့လာမမေးနဲ့ကျုပ်တော့အံ့ဩတာပဲဗျာအဖေရှင်လိုပုပ်ကိုကြီးကိုတော့ပမာမခန့်ပြောရဲတဲ့နတ်မိတ်စာကြီးကိုအဖေရှင်ကအချိန်ဆိုင်မနေဘူးဗျထိုင်ရာကနေဇက်ခနဲထပြီးသူ့လက်ဝါးနဲ့နတ်မိတ်စာရဲ့ခေါင်းကိုရိုက်ချလိုက်တယ်နတ်မိတ်စာရဲ့ငယ်တန်းပါအောင်အော်တဲ့အတန်ကြီးကိုကြားလိုက်ရတယ်ဗျကျုပ်ကမျက်ကွင်းစေးကွင်းထားတဲ့အပြင်အဖိုးဆရာကြီးကဒိဗ္ဗတော်တာလို့ခေါ်တဲ့အကြားအာယုံကိုပါဖွင့်ပေးထားတော့ကျုပ်ကြားရတာပေါ့ဗျာမောင်တာဒီအဘိုးအိတ်ထဲကအစိမ်းအောင်ပလင်သွားယူကျုပ်ကအဘိုးဆရာကြီးချထားတဲ့လွယ်အိတ်ထဲကအစိမ်းအောင်ပလင်ကိုပြေးယူလိုက်တယ်အဖုံးဖွင့်လိုက်ကျုပ်ကအဖုံးကိုဖွင့်လိုက်တယ်ဒီအချိန်မှာအဘိုးဆရာကြီးရိုက်လိုက်တဲ့နတ်မိတ်စာဟာတဖြည်းဖြည်းသေးသေးသွားလိုက်တာနောက်ဆုံးလက်မအရွယ်လောက်ကလေးပဲရှိတော့တာဗျအဘိုးကနတ်မိတ်စာကိုဂုတ်ကဆွဲပြီးပလင်းအစိမ်းထဲကိုထည့်လိုက်တယ်ပြီးတာနဲ့အဖုံးကိုပြန်ပိတ်လိုက်တယ်ကျုပ်ဆွတ်ထားတဲ့ချီမန်းကွင်းကကျမ်းပြင်ပေါ်မှာအခွေးလိုက်ကလေးဗျမောင်တာဒီချီမန်းကွင်းသိမ့်လိုက်အဘိုးအိတ်ထဲမှာသွားထည့်ထားကြီးကျုပ်ကချီမန်းကွင်းသိမ့်ပေးလိုက်တယ်မောင်တာဒီရှော့ဟောဒီပလင်းကိုကိုင်းခဲ့ဘာမှမကြောက်နဲ့ဒီအကောင်လူတွေကိုဒုက္ခမပေးနိုင်တော့ပါဘူးလာအဘိုးနောက်ကလိုက်ခဲ့ကျုပ်တို့ရွာပြင်ရောက်တော့အဘိုးကမြေကြီးပေါ်မှာစီးဝိုင်းတစ်ခုဝိုင်းလိုက်တယ်မောင်တာဒီအဘိုးကပြစ်ဆိုရင်အဲ့ဒီပလင်းကိုပြစ်ထဲလိုက်ကြားလားဗန်မွေးကုန်းတရွာလုံးကျုပ်တို့နောက်ခလန်းလန်းကနေကြည်နေတာဗျလူကိုမနှဲဘူးအဘိုးဆရာကြီးကမန်နန်တွေရွတ်တယ်ဟာမီးတောက်ကြီးဗျမြေကြီးထဲကထွက်လာတာပူလိုက်တာမှဗျာဘလို့ပူမှန်းကိုမသိတာမောင်တာဒီငရဲတကားပွင့်သွားပြီအဲ့ဒီမီးတောက်ထဲကိုမင်းလက်ထဲကပလင်ပြစ်ထဲလိုက်ကျုပ်ကရှင်းနေနဲ့တိုးပြီးမီးတောက်ထဲကိုပလင်းအစိမ်းကြီးပြစ်ထည့်လိုက်တယ်ဟာမီးတောက်ကပလင်းကိုလှမ်းဖမ်းလိုက်သလိုပဲဗျပလင်းကိုပိုက်ပြီးမြေကြီးထဲကိုပြန်ဝင်သွားတာမီးတောက်ကြီးမြေကြီးထဲဆင်းသွားတဲ့အတန်ကဝီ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 ဆိုပြီးမြည်သွားတာဗျကျုပ်စိတ်ထင်ကတော့အနက်ကြီးကိုဆင်းသွားတယ်လို့ထင်တာပဲကဲမောင်တာဒီဖယားမသိတရားမသိမြင့်မြတ်သူကိုလည်းမသိတဲ့နတ်မိတ်စာကောင်တော့မဟာအဝီစီငရဲကိုပို့လိုက်ရပြီကွကဲရွာထဲဝင်ကြစို့ကျုပ်တို့ရွာထဲပြန်ရောက်တော့ဥတက်ခါရဲ့သားအကြီးကောင်ကိုကျော်ကောင်နဲ့ဥတက်ခါသမီးခင်သိန်းရွယ်တို့နှစ်ယောက်စလုံးအကောင်းပကတိဖြစ်နေကြပြီဗျဆရာတော်เจ้าကိုလိုက်လာကြပြီးအဘိုးဆရာကြီးကိုကြော့ကြတယ်ကျုပ်ဖြင့်ဝမ်းသာလိုက်တာဗျာဥ
ဦးတက်ခါနဲ့ကြော်မောင်ကိုမမီလိုက်တာတော့ကျုပ်တော်တော်ကိုစိတ်မကောင်းဖြစ်မိတယ်ဗျို့အဲ့ဒီညမှာပဲအဘိုးဆရာကြီးပြန်ကြွသွားတယ်ကျုံလဲထနောင်းကုန်းကိုပြန်လာခဲ့ရတော့တာပေါ့ဗျာ